အားလုံးမင်္ဂလာပါတူတူ channel နဲ့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ကျွန်မရှင်းပြမိသင်ခန်းစာကတော့ phone ထဲမှာပေါ့နော်ကိုယ့်ရဲ့ phone ထဲကို Instagram ရှောက်နေလေးအကြောင်းကိုကျွန်မကရှင်းပြသွားမှာဖြစ်ပါတယ်အဲ့ဒီဟာလေးကိုမရှင်းပြမီကျွန်မရဲ့video file လေးကို like and share subscribe လေးနှိပ်ပေးပါနော်။ဘာဖြစ်လို့လဲဆိုတော့ကျွန်မနောက်ထပ်တင်မဲ့သင်တန်းအသင်းတွေတော့ပေါ့နော်။အဲ့ဒီဟာလေးကိုလေးလာနိုင်ရန်အတွက် subscribe လေးလုပ်ပြီးတော့ခေါင်းလောက်လေးနှိပ်ခဲ့ပါဦးနော်။အဲ့ဒီဟာ Instagram ဆိုတဲ့ software လေးရပေါ့နော်။တကယ်ဆင်ပြေတယ်တိလာအခုတော့ရတာ။ဘာဖြစ်လို့ဆိုတော့အခုခေတ်လူငယ်တွေပေါ့နော်အဲ့ဒါဆိုရင်ဓာတ်ပုံလေးတွေဆိုရင်လှလှလေးရိုက်လို့ရတယ်ဗီဒီယိုလေးဆိုလည်းလှလှလေးရိုက်လို့ရတယ်ပြီးတော့ effect တွေလည်းအမျိုးမျိုးရှိတယ်သိလား Instagram အဲ့ဒီ Instagram လေးကိုရှောက်တဲ့နေအကြောင်းကိုကျွန်မကဒီနေ့သင်ခန်းစာမှာသင်တန်းလေးမှာရှင်းပြသွားမှာဖြစ်ပါတယ်သင်တန်းလေးကိုစားလိုက်ရအောင်နော် Okayအဲ့ဒီသင်တန်းလေးမှာ instrument ရှောက်တဲ့သင်တန်းလေးကိုဖုန်းလေးနဲ့ရှင်းပြသွားမှာဖြစ်ပါတယ်ပထမဦးဆုံးကိုယ့်ရဲ့ဖုန်းထဲမှာ Play Store လေးတစ်ချက်နှိပ်လိုက်ပါအဲ့ဒီ Play Store ထဲမှာအဲ့ဒီ Instagram လေးကိုကျမတို့က download ဆဲရမှာပေါ့နော်တကယ်လို့ကိုယ့်ရဲ့ဖုန်းထဲမှာအစင်သစ်ပါပြီဆိုရင်လည်း download ဆဲစရာမလိုဘူးပေါ့နော်တကယ်လို့မပါတဲ့ဖုန်းတွေဆိုရင် Play Store ဆိုတဲ့ software လေးထဲကိုတစ်ချက်ဝေပြီးတော့ Instagram ဆိုတဲ့software လေးကို download ဆဲရမှာဖြစ်ပါတယ် Okay အဲ့ဒီဟာမှာ search for application ထဲမှာ Instagram လို့ရေးလိုက်ပါနော် Okay ဒီမှာဆိုရင်အကိုတို့ကပေါ်ပြီးသားဆိုအဲ့ဒီ Instagram လေးကိုတစ်ချက်နှိပ်လိုက်ပါ Okay အဲ့ဒီဟာလေးကို Instagram ဆိုတဲ့ software လေးကိုကျမတို့က install ဆိုပြီးတော့စမောင်းပါဒီမှာသူရဲ့နမူနာပုံစံလေးတွေဒီအောက်မှာပြထားတာပေါ့နော်ဒီမှာအဲ့ဒီလိုတွေ့ရတဲ့အကြောင်းလေးပေါ့နော်ဒီမှာ effect တွေအမျိုးမျိုးရှိတယ်သိစင်ပြတယ်သိလားအဲ့ဒီ Instagram လေးကိုinstall လေးတစ်ချက်နှိပ်လိုက်ပါအဲ့ဒါဆိုရင် install လေးက download ဆင်းနေပြီပေါ့နော်ကိုယ့်ရဲ့ phone ထဲကိုခဏလေးစောင့်လိုက်ပါနော်Okay အဲ့ဒီဟာဆိုရင်ဒီမှာ Instagram လေးကပြည့်သွားပြီတော့ဒီမှာ open လေးပေါ်တာပေါ့နော်ဒီထဲမှာ open နှိပ်လို့လည်းရတယ်ဒါမှမဟုတ် Play Store အပြင်ဘက်ကိုထွက်ပြီးတော့ကိုရ home page ပေါ့နော် home page ထဲမှာလည်းဖွင့်လို့လည်းရတယ်ဒီမှာ Instagram လေးကဝင်သွားပြီဖြစ်ပါတယ်အဲ့ဒါကျမတို့ကကိုရဲ့ phone ထဲကို Play Store လေးနဲ့ install မှလိုက်တာပေါ့နော် download ဆက်လိုက်တာပေါ့နော် Okay အဲ့ဒါဆို Instagram လေးကိုတစ်ချက်ဝယ်လိုက်ပါအဲ့ဒါဆိုရင် Instagram software လေးကိုကျမတို့ကစပြီးတော့ရှောက်ပြီပေါ့နော် register လုပ်ရမှာပေါ့အဲ့ဒီ software လေးကိုတို့ပြရန်အတွက်ကျမတို့က register ကိုလုပ်ရတာဖြစ်ပါတယ် Okay ခဏလေးစောင့်နော် Okay ဒါမှမဟုတ်ရင်ကိုကဒီရဲ့ကိုလိုနဲ့ email Facebook account နဲ့ဝင်မှာလားဒါမှမဟုတ်ရင် email နဲ့ဝင်မှာလားဖုန်းနံပါတ်နဲ့ဝင်မှာလားအဲ့ဒီနှစ်ခုထက်မှတစ်ခုနဲ့ဝင်လို့ရတာပေါ့နော်ကျမကအဲ့ဒီဖုန်းနံပါတ်လေးနဲ့ပဲတစ်ချက်ဝင်လိုက်မယ်နော် Okay အဲ့ဒါဖုန်းကကိုထက်မဲ့ဖုန်းနံပါတ်အဲ့ဒီထက်မှကိုရဲ့ဖုန်းနံပါတ်ကိုရေးရမှာဖြစ်ပါတယ် Okay အဲ့ဒါဆိုကိုဖုန်းနံပါတ်ကိုရေးမှာပေါ့နော် Okay ကိုရဲ့ဖုန်းနံပါတ်တစ်ချက်ရေးမယ်Okay ပြီးတော့ next လေးကိုတစ်ချက်နှိပ်လိုက်ပါ Okay အဲ့ဒီဟာ full name ဆိုတာကိုပေးမယ်အဲ့ဒီ Instagram မှာပေးတဲ့နာမည်လေးပေါ့နော် Okay အဲ့ဒီဟာမှာကိုပေးမယ်နာမည်လေးဒီမှာOkay အမအလောင်းလေးကိုတစ်ချက်နှိပ်လိုက်ပေါ့နော် Okay အဲ့ဒီဟာဆိုရင်ဒီမှာကိုခုနကပေးတဲ့
user name ရဲ့ phone number ရဲ့ password ရဲ့ကိုစိတ်လို့မှားလားလဲမစိတ်မလို့ဘူးဆိုရင် not နောက်နဲ့နှိမ့်လိုက်ပြီးတော့အဲ့ဒီဟာကိုမွေးတဲ့ကိုမွေးမဲ့မွေးနေ့ပေါ့နော်အဲ့ဒီဟာလေးကိုမွေးနေ့လေးကိုတစ်ချက်ရေးပေးလိုက်ပါအဲ့ဒီဟာဆိုရင်ကိုရဲ့မွေးနေ့ကိုမွေးရေးပြီးပြီဆိုရင် next လေးကိုတစ်ချက်နှိပ်လိုက်ပါကိုအဲ့ဒီဟာမှာနောင်မယ်လေးပေးမှာပေါ့နော်ညမင်းဒီမှာနောင်မယ်လေးပေါ်တော့ပေါ့နော်အဲ့ဒီနှလုံးထားမှာတစ်ခုရေးတယ်မတော်ကမြက်မင်း6နှစ်8 3ညောက်ရေးလိုက်တာပေါ့နော်ခုနကသူကဘာပေါ်နေလဲဆိုတော့အဲ့ဒီနောင်မယ်လေးကတိုးထားပြီပေါ့နော်အဲ့ဒီတိုးထားတဲ့နောင်မယ်လေးပေါ်နေရင်လို့မရဘူးအဲ့ဒီဟာဆိုကျမတို့ကတခြားနောင်မယ်လေးကိုနီးစပ်နောင်မယ်လေးတွေကိုပြောင်းပေးရတာပေါ့နော်ဟိုပြီးတော့ name လေးကိုတစ်ချက်နှိပ်လိုက်ပါအဲ့ဒီဟာဆိုရင်ဒီမှာ register လေးကစလို့နေပြီပေါ့နော်Okay ဒါ find favorite friend to follow favorite ထဲမှာရှိနေတဲ့တငယ်ချင်းလေးကိုက follow လုပ်မှာလားဒါမှမဟုတ် skin ဆိုတဲ့နင်းနဲ့ကြော်မှာလားအဲ့ဒီဟာလေးပေါ့တကယ်လို့ကိုက follow လို့ရှိရင် find friend ပေါ့နော်ဒီထဲမှာကိုရဲ့တငယ်ချင်းလေးကိုပြန်ပြီးတော့သူက follow လုပ်လို့ရတာပေါ့နော်အဲ့ဒါကျွန်မမလုပ်တော့ဘူးเนาะအဲ့ဒါဒီဟာကတော့ add photo ဓာတ်ပုံတစ်ခုထည့်လို့ရတယ်နောက်မှထည့်လို့ရတယ်တကယ်လို့ကိုကအဲ့ဒီဟာကိုဓာတ်ပုံထည့်မယ်ဆို add photo နဲ့ထဲမှာယူမှာလဲဓာတ်ပုံထဲမှာယူမှာလား stage photo ပေါ့နော်ဒီမှာ around choose for ready ပေါ့နော်အဲ့ဒါကိုကျမတို့ကဓာတ်ပုံနောက်မှထည့်လို့လဲရတယ်အခုထည့်လို့လဲရတာပေါ့နော်ဒီပိုလေး select လုပ်လိုက်တာပေါ့နော် select ဒီတက်ပိုလေးပေါ့နော်အဲ့ဒါလေးကို okay အဲ့ဒီတက်ပိုလေးဝင်သားပြီးတော့ niche ကိုနှိမ့်မယ် okay အဲ့ဒီဟာ Instagram မှာပါတဲ့ follow လေးပေါ့နော်အဲ့ဒီဟာလေးတွေကို follow လုပ်လို့ရတာပေါ့နော် okay အဲ့ဒီဟာဓမ္မကို follow လုပ်ချင်တဲ့ဟာလေးတွေကိုတရားနဲ့အဲ့ဒီဟာလေးတွေနှိမ့်လိုက်ပေါ့နော် okay ပြီးရင်အဲ့ဒီမြားလေးကိုတစ်ချက်နှိမ့်လိုက်ပါ okay အဲ့ဒီဟာဆိုကိုရဲ့ Instagram လေးကစပြီးတိုးလို့ရတာပေါ့စပြီးတော့တိုးလို့ရပါပြီရှင် Instagram လေးထည့်ဝင်သွားပါပြီ okay Instagram လေးကိုဖွင့်လိုက်တာနဲ့ဒီမှာကျမတို့ကအဲ့ဒီ Instagram software လေးကိုစပြီးတော့တိုးလို့ရပြီပေါ့နော်ဒီမှာ file လေးပေါ့နော်အဲ့ဒီဟာလေးက Instagram software လေးပေါ့နော် software လေးပေါ့နော် okay ကျမရဲ့ video file လေးကိုစာနဲ့စုပ်ထိကြည့်ရှုပေးတဲ့အတွက်အများကြီးကျေးဇူးတင်ပါတယ်ရှင်ကျမရဲ့နောက်ထပ်တင်မဲ့တင်တန်းလေးမှာပြန်ဆိုကြမှာပေါ့နော်အားလုံးကျမ်းမှချမ်းသာကြပါစေရှင်အားလုံးကိုကျေးဇူးတင်ပါတယ်ရှင်